တိုင်းသားလက်နက်ကင်ကောင်းဆောင်တွေကိုကိုရိုင်းတွေ့မယ်ဆိုတဲ့အာနာသိန်းစစ်ကောင်းဆောင်ရဲ့ဖိတ်ခေါ်မှုကိုကချင်လွတ်လပ်ရေးအဖွဲ့ KIO ကတက်ရောက်မှာမဟုတ်ဘူးလို့မေလ9ရက်နေ့မှာ KIO ဘက်ကထုတ်ပြန်ခဲ့ပါတယ်။ဗကြုံဦးကြီးမင်းအောင်လှိုင်ရဲ့ကလန်ချက်ကို KIO ဘက်ကဘာကြောင့်ငင်းဆိုလိုက်တာပါလဲ။ကချင်ပြည်နယ်အတွင်းစစ်ရေးအခြေအနေတွေပါဝင် KIO နဲ့ PDF တွေရဲ့စစ်ရေးအရပူးပေါင်းဆောင်ရွက်မှုတွေတိုးတက်လာတဲ့အကြောင်းနဲ့တွေဦးတော်လှန်ရေးအလားအလာနဲ့ပတ်သက်ပြီးအချင်းလွတ်လပ်ရေးတက်မတော် KIA ရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်မှူးကြီးနော်ဘူးကိုမြန်မာနိုင်ငံဆက်သွယ်မေးမြန်းထားပါရခင်ဗျာ။ဟုတ်ကဲ့ဗိုလ်မှူးခင်ဗျာဒီစစ်ကောင်းဆောင်ဖိတ်တဲ့ဆွေးနွေးပွဲကိုမတက်ဘူးလို့ထုတ်ပြန်လိုက်တဲ့ဗိုလ်မှူးကြီးတို့ KIA ဝဲထုတ်ပြန်ချက်၅ချက်ထဲမှာဆိုလို့ရှိရင်လေဒီပါဝင်သင်းသူအားလုံးကိုမဖိတ်လို့ဆိုတဲ့အချက်တစ်ချက်ကိုတွေ့ရပါရခင်ဗျာ။ဆိုတော့အဲ့ဒီပါဝင်သင်းသူဆိုတာကလေ PDF နဲ့လက်ရှိပေါ့နော် NUG ကိုဆိုလိုတာလားခင်ဗျာ။ဟုတ်ကဲ့အဲ့ဒါလည်းပါပါတယ်ပါကြောင့်လေဆိုတော့မြန်မာနိုင်ငံတနင်္ဂနွေနေ့အတည့်အတာနဲ့ဒီလူလူထုတ်ပြန်လဲရတဲ့လည်းနဲ့ကြိုင်မှဒေါ်လာနဲ့အချင်းအခါဖြစ်ပါရဲ့ဆိုတော့အန်ယူဂျီတို့ PDF တို့အန်ယူဂျီမှာမပါတဲ့လည်းနဲ့ကြိုင်ဖွဲ့စည်းတဲ့အများရှိတာပေါ့နောက်မြန်မာနိုင်ငံရဲ့အရေးတွေကိုစိတ်ဝင်စားနေတဲ့မေဒန်ပါဝင်နေတဲ့ဒီနိုင်ငံပုဂ္ဂိုလ်တွေပေါ့ဒါလေးလည်းများရှိတာပေါ့ဆိုတော့အလုံးမပြည့်စုံပဲနဲ့အလုံးပေါ်မဖြစ်ပဲနဲ့ကျော်တို့တိုင်းတာလည်းနဲ့ကဲအဖွဲ့ဒီကူပဲဒါတော့မှကောင်းဆောင်ဒီကူပဲယူပြည့်ချက်ပုံစံနဲ့တော့ကျော်တို့ဒီစိတ်မှန်တဲ့နိုင်ငံရေးဆွေးနွေးပွဲရတော့မဖြစ်နိုင်ဘူးလို့ကျော်တို့ကတုံ့တက်တော့မတက်ချင်းဖြစ်ပါလေဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာဆိုတော့စစ်ကောင်းဆောင်ရဲ့ဒီကလန်ချက်ကတော့ဘယ်လိုသဘောဆောင်တယ်လို့ဗမွေးတို့အနေနဲ့သတ်မှတ်လဲခင်ဗျာကျော်တို့တုံ့တက်တာကတော့ရပြောလို့နိုင်ငံရေးဆွေးနွေးတဲ့ဘက်ကိုမအုပ်ကြည့်ပဲနဲ့ညီချမ်းရဲ့လို့ပဲဆိုတော့ပြောတာပေါ့နော်ဘုသူကြီးနေအောင်ရဲ့မင်းပွင့်မှာလည်းဒီညီချမ်းရဲ့လို့ပဲပြောတာပါဆိုတော့ညီချမ်းရဲ့ဆိုတာဘာကိုပြောတာလဲဒီလက်နက်ကပြည်ပကတွေကိုဖြင်းရှင်းဖို့ဆိုပြီးမှပြောလာတာညီချမ်းရဲ့လို့ပြောလာတာဖြစ်လာတဲ့အကြောင်းအရာရဲ့စိတ်မိမှာတော့နိုင်ငံရေးပြဿနာဖြစ်ပါလားနိုင်ငံတကာမဖြစ်ရှင်းပဲနဲ့ညီချင်းကြီးကိုညမယ်လို့ကျွန်တော်တော့မယူဆပါဘူး။ဒါကြောင့်ဒီစစ်အာဏာရှင်တစ်ဒီတိတန့်ခိုင်မဲ့ရဲ့အတွက်ဆွေးနွေးတာ။နေမဲ့ချုပ်တင်းရဲ့အတွက်ဆွေးနွေးတာ။နောက်တပွက်ချင်းတပွက်ချင်းကိုဆွေးနွေးပြီးမှကျန်တဲ့အပွက်တွေကိုပြန်တိုက်ဖို့စီစဉ်တဲ့စစ်ရေးသဘောနဲ့ဆောင်တယ်လို့ပြင်ပါလား။ဒါကြောင့်တကယ်စစ်မှန်တဲ့ဒီနိုင်ငံရေးဆွေးနွေးတဲ့ပွဲတော့မဟုတ်တော့ဘူးလို့ကျွန်တော်တို့ထင်ပါတယ်ကျွန်တော်တို့တုံ့တက်ပါတယ်ဟုတ်ကဲ့ဒီဆွေးနွေးပွဲကိုတချို့အဖွဲ့တွေလည်းတွားတက်မယ်ဆိုတဲ့အတန်တွေကြားနေရပါတယ်ဘုံမွေးခင်ဗျာဆိုတော့ဆွေးနွေးပွဲတွားတက်မယ်အဖွဲ့တွေရောဗာများပြောချင်တာရှိလဲကျွန်တော်တို့ရဲ့ထုတ်ပြန်ချက်ကတော့အားလုံးအတွက်ခြုံငုံပြီးမှထုတ်ထားတဲ့ထုတ်ပြန်ချက်ညာချက်တော့မဟုတ်ဘူးကျွန်တော်တို့ KO ဘူကော်မတီရဲ့သဘောထားပဲဖြစ်ပါတယ်အဲ့ဒါကြောင့်တက်မယ်ဆိုတဲ့အဖွဲ့ကြီးလည်းသူတို့ရဲ့ဆုံးဖြတ်ချက်ပဲဖြစ်မှာပါသူတို့ရဲ့ယက်တီချက်အပေါ်မှာသူတို့တုံ့တက်ပြီးမှဆုံးဖြတ်တယ်နေမှာပါအဲကျွန်တော်တို့ KO အနေနဲ့တော့တက်မဲ့လူတွေပေါ်လဲတိရကျွန်တော်တို့တုံ့တက်တာဒီတပေါ်တာထုတ်ပေါ်တာဒီဘာမှမရှိပါဘူးဟုတ်ကဲ့ဘုံမီဒီဗမွေးတို့ရဲ့ထုတ်ပြန်ချက်ထဲမှာဆိုလို့ရှိရင်ဒီပါဝင်သင်းသူအားလုံးပါပြီးတော့ဓာတ်နုဆွေးနွေးနိုင်မဲ့အခင်းကျင်းရောက်မှဒီကဲအနေနဲ့ပါဝင်ဆွေးနွေးမှာဆိုတော့လေဘလို့အခင်းကျင်းကြမှာပါဝင်ဆွေးနွေးမှာလဲဆိုတော့လေရှင်းပြပေးပါအောင်ခင်ဗျာဟုတ်ကဲ့ဒီနဲ့မြန်မာနိုင်ငံနဲ့ပတ်သက်တဲ့ပုဂ္ဂိုလ်တွေဖွဲ့စည်းတဲ့အားလုံးတင်းညတင်းတဲ့နဲ့နောက်ဆွေးနွေးတဲ့နေရာမှာလည်းပဲကျူတင်ကန့်တချက်တွေမထားပဲနဲ့ပုဂ္ဂိုလ်ရင်းသဘောထားဒီကျူစင်စွာနဲ့ဆွေးနွေးတဲ့ဆွေးနွေးပွဲတွေနော်ပါတင်ပါထိုက်တဲ့ဆွေးနွေးနေရာမှာတခြားဤနာရှိနိုင်ငံကတပ်ပါတီကအစပေါ့ဒီလိုဆုံဆုံနဲ့အဖြေကောင်းထိုက်နိုင်မဲ့နိုင်ငံဆွေးနွေးပွဲဆိုတော့ကျော်လို့တက်ဖို့ဖြစ်ပါလားကျော်လို့ KO အနေနဲ့လည်းဆွေးနွေးရမူကတော့လက်ခံကြည့်တာဖြစ်ပါလားအဲ့ဒါကြောင့်ဒီနံပါတ်5မှာတူတက်ထားတာဖြစ်ပါလားဗမွေးရေတကယ်လို့များပေါ့လေစစ်ကောင်စီအနေနဲ့ဟာ PDF ဒါမှမဟုတ် NUG တို့ကံလန်းခဲ့မယ်ဆိုလို့ရှိရင်ဟုတ်ကဲ့ရဲ့ယက်တီချက်ကတမျိုးတစ်ပုံပြောင်းသွားနိုင်မဲ့အခြေအနေမျိုးရောရှိလားခင်ဗျာ။ဒါနဲ့ကျွန်တော်ပြန်တုံ့တက်ရမှာဖြစ်ပါလေ။ဘာကြောင့်လဲဆိုတော့သူ့ရဲ့ဒီဖြစ်ခေါ်မှု၊သ
သူကဆွေးနွေးချက်အပေါ်မှာလည်းကျွန်တော်ပြန်တုံ့တက်ရမှာဖြစ်ပါတယ်။ခုနပြောလို့ပေါ့။အဲဒီလက်နဲ့ချုပ်ကချုပ်တင်းရဲ့ဆွေးနွေးမယ်ဆိုလို့ရှိတော့ကျွန်တော်ကတက်မှာမဟုတ်ပါဘူး။တကယ်နိုင်နိုင်ရင်ဆွေးနွေးမယ်ဆိုလို့ရှိတော့ကျွန်တော်ကတက်မှာဖြစ်ပါတယ်။ဟုတ်ကဲ့ဘုံမီဆိုတော့စစ်ကောင်းဆောင်ကတော့เนาะဒီတိုင်းသားကောင်းဆောင်တွေကိုသူကိုယ်တိုင်တွေ့မယ်လို့ပြောနေပြီမဲ့တစ်ဖက်မှာတော့ဒီတိုင်းသားဒေသတွေအပြင်အခုဆိုလို့ရှိရင်စကိုင်းတိုင်းလိုနေရာမျိုးတွေမှာပါနေစင်တဲ့အများတခါရဲမီးရှို့တယ်လူသက်တယ်မရင်းကျင့်တယ်စသဖြင့်ကျူးလွန်နေတာဆိုတော့ဒီလိုမိစားတစ်ဖက်ရေမုတ်တစ်ဖက်ဖြစ်နေတဲ့အပေါ်မှာရောဘုံမီတို့ဗာများပြောခြင်းလဲခင်ဗျဟုတ်ကဲ့ပါအဲ့ဒါလည်းဒီတစ်ဖက်ကလည်းပြောမယ်ဆိုလို့ရှိရင်တော့သူကဆူနီပွဲကိုတက်ဖို့အတွက်ပြအပ်ပေးတဲ့ပုံစံနဲ့ဖြစ်ပါရ။နောက်တစ်ခုရှိတာကတော့ဘယ်လိုပြခတ်ချက်ဆက်ရည်နဲ့ထုတ်ပြန်ခြင်းရာချက်တွေနဲ့ထုတ်ပြန်ပြတာဖြစ်ပါရ။နောက်သူစီရင်မလုပ်ဖို့လည်းသူကထုတ်ပြန်ပြတာဖြစ်ပါရ။သူပြောတဲ့ထုတ်ပြန်ခြင်းရာချက်တွေသူပြောတဲ့စကားတွေကိုသူကပြန်ပြီးမှဖောက်ပြန်တဲ့အဓိပ္ပာယ်တဲ့လုပ်ရည်တွေလည်းဖြစ်ပါရ။ဟုတ်ကဲ့ဘုံမီလက်ရှိကချင်ပြည်နယ်အတွင်းမှာရောစီးရေးခြေနေရဘယ်လိုများရှိလဲခင်ဗျာဟုတ်ကဲ့တိုက်ပွဲဖြစ်တာတော့မရှိပါဘူးဒါပေမဲ့ကျွန်တော်တို့ကချင်ပြည်နယ်မှာလည်းပဲတော်တော်များများနေရာမှာသူကစိတ်ညာတွေတူးထားတော့ကျွန်တော်တို့တွေ့ရပါတယ်ရစ်ခါတွေပုတ်ထားတာအနေနဲ့ခေရန်တွေပုတ်ထားတာလူငင်အားစိတ်ညာတွေလည်းတူးထားတာအဲ့ဒီနည်းနည်းပြီးဒီကားတွေပို့ထားရင်းနဲ့ရောက်လာတဲ့စစ်ကြောင်းတွေလည်းတော့ပြန်မဟောက်ကြပါဘူး။အားလုံးကတော့အဲ့ဒီညမှာပြန်နေတာဟာကိုကျွန်တော်တို့တွေ့ရပါတယ်။ဒါသိရရဖြည့်အားပေးတဲ့သဘောမျိုးလည်းသိမယ်လို့ထင်ပါတယ်။ဒါကြောင့်ကျွန်တော်တို့လည်းတို့တို့ကေရနေနဲ့လည်းဆုံချနေတဲ့အနေသာဖြစ်ပါတယ်။ဟုတ်ကဲ့။ဟုတ်ကဲ့။အခုဒီ KIA နဲ့ PDF တွေရဲ့စစ်အရေးပူးပေါင်းဆောင်ရွက်မှုအခြေအနေရောဟုတ်တိုးတက်မှုရှိလားခင်ဗျဘယ်လိုများရှိပါလဲဟုတ်ကဲ့တိုးတက်ပါတယ်တိုးတက်စုတိုးတက်တဲ့ဆိုတဲ့နေရာမှာအဲကျွန်တော်တို့လည်း PDF နဲ့ဘူပုံခွင့်မှာတိုက်ပွဲဝင်တဲ့နေရာမှာလည်းသူတို့ရဲ့စီရင်နည်းပြဟာတွေတော့ဒီပေါ်ရေးပက်တည်းရဲ့သူတို့ရဲ့တန့်ခိုင်မှုတွေလည်းအများရှိပါတယ်ဟောအဲကြောင့်အောင်ပွဲခံတဲ့အဲ့ဘွေးကြီးလဲကျွန်တော်တို့အများကြီးရှိပါတယ်။ဒါကြောင့်တူးတက်တယ်လို့ကျွန်တော်တို့မြင်ပါတယ်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ဘုံမီနောက်ဆုံးမေးခွန်းပါခင်ဗျာ။ဆိုတော့ဒီဆရာနာရှင်ကိုတော်လန်ခဲ့ကြတာဒါအခုမှတော့မဟုတ်ပါတော့။အရင်နှုန်းကလည်းဒါ88ကပဲပြန်ကြည့်မယ်ဖြစ်ဖြစ်ဒါတော်လန်တော်လန်ခဲ့ကြတာပဲ။ဒါပေမဲ့မအောင်မြင်ခဲ့တဲ့တာတကတွေရှိခဲ့တာပေါ့။ဆိုတော့ဒီတချီမှာကောအလားအလာကဘယ်လိုများရှိနိုင်မလဲခင်ဗျာ။ဟုတ်ကဲ့ပါ။အဲဒီအာနာချင်းတနည်းပြုတ်ချရေးမှာတော့မြန်မာနိုင်ငံသားတွေမြန်မာနိုင်ငံမှာနေကြီးနေထိုင်ကြတဲ့တိုင်းသားတွေပြည်သူတို့ဒီအားလုံးက80ရာခိုင်နှုန်းလောက်ပေါ့အနည်းဆုံးကတော့အဲ95ရာခိုင်နှုန်းလောက်ကတော့အဲဒီဒီအာနာချင်းစစ်ပြုတ်ချရေးမှာအဲပါဝင်တာကိုတော့တွေ့ရပါတယ်ဒါကြောင့်အောင်မြင်ပါပါအောင်မြင်ပါပါအဲ PDF ဒီနောက်ပြည်သူလူထုတွေနောက်ခုရှိတာတော့ဟုတ်ကဲ့ဒီကောင်စီတက်ကျမှာလည်းပဲခေအနာချင်းပြုတ်ချရေးမှာပါဝင်နေတဲ့အဲ့ဒါကိုအားပေးနေတဲ့ဒီတိတားတွေလည်းဒီဘုံမှုတွေလည်းများရှိပါတယ်ရေးဘက်မှာလည်းများရှိပါတယ်တွေ့ရပါတယ်ရှိတဲ့လုပ်တဲ့လူတွေရှိတယ်နောက်ဒီတို့ရင်ခွေကိုလုံးကြီးအဖွဲ့ကြီးလည်းများရှိပါတယ်ဆိုတော့ဒီစီအနာချင်းပြုတ်ချရေးကတော့အမေမလို့ကျွန်တော်ညွှန်ကြည့်ပါရစေ။ဟုတ်ကဲ့ဘုံမူကြီးကုလို့ပြပြစုံစုံဖြစ်ကြားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။